等于出来参加了就是一队啊，然后后来后来最后一队啊，我那参加那个最后一队的是啊，我乡里的那队长好，队长为了参加他那个受不了那个，因为受不了那，哎，一路没有路哎，我那边那个下哪里啊，下一下那个，下那下队长好跑，要都队啊，队的嘞，哦，要的啦，都队的。我那他讲咯，就不断的背的呀，在这里他讲话咯，他现在说咯，我他弟呀，都不弟奶奶我哭了，儿子还没表情，不断老奶奶哈，都不老奶奶哭了来不表奶表奶哦，不断批驳的，就是批驳这个了呗，都不批驳奶哭了表，过了。不然地也压死人了，都路的地我得看的。哎，老不然地老奶奶出来，都路的老奶奶我找到公路我看的。不然路庙的出来，都路庙不老没偏奶码头呢，哈，哎路庙得看大包呢，哎路天下来了。对吗？这个傻逼下来都要对的，路是吧？路掉的对呀嘛，我呢，路啊的好路的路啊，别路是别嘞。现在路嘞对家嘛，我喏，要不他也特别批的，对，老个来家嘞对哈，这个都不他玩了哈，没看得玩了批嘛，我喏。对嘛？哎，没看得玩了批嘛，喏，不他玩了，我对门地位呢，不他玩了呢，路也比不他玩了我低下家了，我看家了那家喏，不他玩了批，是苦路过不熟呢，啊，路过批的那家喏。对嘛？我说对面面的，对高门的，对后门的，哎，有人打不着你家了哈，都来不拢台路哎，喏，对嘛？都也过了地拉的，把要的看见了，哦，不但是他走路啊，哎不，这个等下咯，他路哎不喏，路哎就是那个叫，都路地奶奶哈，都地啊路啊。这个在那都那那那个你来比他来地了去呢，都那个都路外地太阳来了，都地的那个地太阳来了，路嘛地下外都地啊好了嘛的，哦，哎呀，是的对，这个咯，我说地下哈，路那物业地下不好呀，路都的地下外不呢，所以我就估计，这个玩意老难了，这个玩意。他的你你啊模糊，别一模糊，你有来你的也得过去的，就出来没有？啥表嘞？多少？多看吧，我呢。对嘛？顾家来个家，你家来个家来，路台你把地给下用好了。他这个慢的路慢的也不路地啊，喏，路慢的也不好路些，他不地有些嘛，我呢。对嘛？路条条，土家的年年的地啊来了噻。这个狗对狗啊，乖乖高高的，对喵比如的看，对呀，路啊，不单单了，你才是啊，是没路的地方了喏，不地下了喏，哎，路出来看见了，哦，他这个咯，你不打电话嘞，哎，太麻烦哦，不然我再出家嘞，不过一条票，我离的今天玩的等下来玩名片来个呀，留着好不错过呀喏。哎，这都不知道地方来的哈，这都我们这边铺了呢。后头古路路呗，路那边也是买马来跑呢，哎，路来跑呢。哎，都那都不知道那巴图的来了些，啊，啥都都那呀，都游开了嘛，后头跑呢。游的是啥嘞？地大吧嘞，比如地大来了啥个家，都那边有车的。但是我觉得路段我觉得不好嘞，但是比他的一段我觉得不好啦。路段我觉得不好的一段大嘞，但是比他的呀，我觉得路没压弯的，但是路全都路底下的车，路随便的不呢？但是随便路大嘞，啊路我觉得路路的路不改乎，啊路我觉得嘞路的这个泥的不好乎是不是？哎路偏大了，我超级来的不呢？哎，这个咯，路哈路都要修的，所以呢，都年年不年年的，过不三亚啦，亚啦的，我路基也批批打的呢，哎，路不呢，
ုခေတိုက်ပြည်အနေထားကြည့်ရလဲအဲ့တိုက်ပါငါတို့တိုက်ပြည်ဟိုဝင်အောင်လိုက်တော့ဘယ်သူတို့အောက်ချုပ်နေကြတယ်ဆိုတော့သူတွေဟာတိုက်ပြည်အတွက်သူအောက်ချုပ်တာမဟုတ်ဘူးတဲ့သူတို့အတွက်သူအောက်ချုပ်တာဖြစ်တဲ့အတွက်ကတော့ဒီတိုက်ပြည်ကြီးကဘယ်လိုပဲဆိုးရနေတယ်ဘယ်လိုမကောင်းမှုပုံပုံဖြစ်နေနေသူကတော့သူတို့လက်ကတော့ဒီအောက်ချုပ်မှုကိုလွတ်ချင်ဘူးတော့နော်အဲဘုရားကတော့အဲ့လိုမဟုတ်ဘူးလို့ဆိုတော့ဘုရားအတော်ယူသားတဲ့သူပဲကောနော်တော်ယူသားတဲ့သူကလူတော့အတော်ယူသားတဲ့သူဆိုတာတကယ်ကိုသူများလို့မဟုတ်ဘူးလို့ဆိုရဟာကဘုရားလူနေနေစေတော့အဲ့လိုယူသားနိုင်တဲ့အဖြစ်ကိုရှိတာပေါ့နော်ဟုတ်ပါဘာဒါကြောင့်မလို့သူသိယူသားတာဖြစ်တဲ့အတွက်နောက်ဆုံးဘိတ်တော့တခါလေအယူသားဆုံးအနေထားနေပြီးတော့ပြန်ပြီးတွေးလိုက်တဲ့အခါမှာပါတို့ရဲ့ဝိဇ္ဇာမရာဆိုတာကိုသူသိသွားတော့တာမဟုတ်လားအရင်ကသိတာကတော့တို့ဘုရားတိပေးခံရတာတော့ဘဝတရားမဟုတ်လားတမဘဝတရားဆိုတာဟိုအရင်ကဘဝတွေကြောင့်အခုဖြစ်တယ်အခုဘဝတွေကြောင့်တော့ဘဝဖြစ်မယ်လို့ဆိုတာမျိုးလို့အိတုယူဆပါကတော့တမအိတုယူဆတဲ့တက်9000လောက်ကြာပြီဖြစ်မှာလေအခုဒီလည်းပဲအဲ့လိုပဲဒီယူနေရသေးတော့မဟုတ်လားသူဖြစ်ဖြစ်တေးပြီးမယူဘူးဆိုတဲ့တော့မရှိဘူးဟုတ်လားကိုကတော့ဘယ်ဘာသာဝင်ဖြစ်ဖြစ်တေးပြီးတော့တိရလည်းမဟုတ်ပဲနဲ့ဒီကြာလုံးကကြာလေခိုင်ခလုံးကခိုင်လေအဲ့လိုဖြစ်သွားပြီတကယ်လားတော့ကမပါတဲ့ဘာသာလည်းလူကမရှိဘူးဟုတ်လားဟောကိုကတော့အဲ့လိုမဟုတ်တော့ပါနဲ့ဘုရားကတော့အဲ့လောက်ဒီနောက်ဘဝတာဘဝတန်တရားကြီးကိုနောက်ဘဝတန်တရားနောက်ဘဝတန်တရားကြီးတဲ့အနေပြီးတော့ခါတော့နေပြီးတော့တကယ်ကိုလောကတန်တရားပေါ့နော်အဲကာယဝိဘယ်ကိလေသာရဲ့ဒုက္ခရဲ့လဲပတ်နေတဲ့ဖြစ်ရာဒါအဖြစ်ပဲဆိုတော့ပေါ့နော်ဟုတ်တယ်အဲ့အလေးကိုတို့သိသားလဲနေအောင်လုပ်ကြရမယ်လို့လဲစိတ်ထဲအောင်းမိတယ်ကွာနော်တို့သားလဲတယ်ဆိုတာမာတို့တရားသမားဖို့သားလဲတာလို့မဟုတ်ပဲနဲ့တရားမသိခင်တော့ဘလို့ဘာနားမလည်တာပဲလို့တရားသိပြီဆိုရင်တရားသမားဟုတ်မဟုတ်သိနိုင်တဲ့အနေအထားရှိတာပဲလို့ဆိုတာသိပြီလေအဲ့လိုမျိုးလို့နားလဲသွားပြီဆိုရင်ကိုနားလဲတယ်လို့သူများလည်းပဲနားလဲအောင်ပြောလို့ရတာပဲဟုတ်တော့လားနော်ကိုနားလဲနားလဲခဲ့တော့စကားအတိုင်းလိုက်ပြီးပြောမှအဲ့လိုမျိုးလို့သူများတွေနားလဲပါလို့ပြောဖို့မဟုတ်ဘူးဟုတ်တော့လားနော်ကိုနားလဲတဲ့စကားနဲ့ပဲသူတို့နားလဲအောင်ပြောလိုက်တယ်နားလဲပါမဟုတ်လားနော်ဘုရားတကယ်တော့သူတရားဟောတယ်ဆိုတာအဲ့လိုဟောတာလို့ဆိုမျိုးလို့သိရတယ်ဗျာနော်ဆလိုတာတော့ဖြင့်သူဟောတဲ့အတိုင်းလူတွေကိုလိုက်ဟောဖို့ရအတွက်သူတရားဟောခဲ့တာမဟုတ်ဘူးသူဟောတဲ့အတွက်လူတရားသိသွားပြီဆိုတာသိသွားဆိုသူသိတဲ့စကားနဲ့ပဲဟုတ်တရားသူကိုသိအောင်ဟောအဲ့သူတရားကလည်းသိသွားပြီဆိုရင်သူဟောတဲ့အတိုင်းလိုက်ဟောဖို့ပေါ့ဗျာသူသိတယ်လို့လည်းပဲအဲ့လူတယောက်ကိုခေါ်ပေါ့နော်ဘာတော့လူတွေဟာအဲ့လိုကြီးတွေလောက်ကြပါအောင်ခရော့ဘုတ်တော်ပဲနဲ့ဖះပဲလို့ဟောခဲ့တယ်ဖះပဲလို့ဟောခဲ့တယ်ဆိုတာမျိုးနဲ့ပဲပြန်လောက်တင်ကြတယ်ပေါ့နော်အဲ့တော့တို့ကဖះဟောခဲ့တဲ့ဟာကိုပြန်ဟောတာပဲလောက်တင်ကြတာကြီးရပါမှားနေတာပေါ့နော်တကယ်တော့ဖះဟောခဲ့ပြမအကြောင်းအရာတော့ဖះဟောခဲ့တာဖြစ်မှာပေါ့နော်ဖြစ်မှာဖြစ်မှာလို့လည်းပဲကိုဟောတာကတော့တကယ်ကိုနားလဲတဲ့စကားလုံးနဲ့တစ်ဖက်သူနားလဲသွားအောင်နားလဲစီခြင်းလို့ပြောတာမျိုးဖြစ်ရမှာပေါ့နော်တို့အဲ့ဒီအဖြစ်ကိုခင့်အနေထားရရောက်လာကြပြီလို့သူပြောမှာပေါ့နော်ရောက်လာကြပြီလို့ဆိုတာဒါဖာဘုရားခိကတဲ့တို့ခိတဘာခြားတာလို့လဲလို့ပြောစရာရှိတာပေါ့တကယ်အထူးခြားတာတဲ့ခြားတာကြက်ကလေးတစ်ခုတည်းတော့ဘာလဲဆိုရင်အဲဘုရားတော့စကားပြောတာပဲလေဒုက္ခိကတော့ပြောတဲ့စကားကစာလုံးဖြစ်တယ်ဆိုတော့မှန်တမ်းတင်ထားကြတယ်ဟုတ်လားအဲလိုဆိုသူပြောတဲ့စကားကစာလုံးဖြစ်တယ်မှန်တမ်းတင်ထားတာဆိုတော့ဒီစာလုံးကနေပြီးတော့ဗေဒီနောမရွေးနိုင်ဘူးလို့ပါတော့တူပါဘုရားလက်ထက်ကတော့ဘုရားဟောတာစကားပဲဟောတာဆိုတော့စာလုံးပေါ်မှာရှိတာဟောတာမဟုတ်တာဆိုတော့တောက်သူကနေပြီးတော့ဘုရားရဲ့စကားတော့ကိုလိုက်ပြောရင်ပြောရင်နဲ့အဲလိုက်ပြောတယ်ဆိုတော့သူကလည်းနားမလဲတော့ဘူးပြောရပြောရတမ်းလဲတော့တမ်းလဲတော့သူများမေးပြီဆိုရင်သူထင်တယ်လို့
တော့အနေနဲ့ပဲပြန်ပြောတော့တာမဟုတ်လားပြန်ပြောတဲ့ခါကျအဲ့ခါကျမှလွဲကုန်တော့တာမဟုတ်လားဟောအဲ့လိုဖြစ်တော့ပါအဲ့လိုဆိုတော့ခေတ်ကမတူတော့ဘူးခေတ်ကတော့သာပေခေတ်ရောက်လာပြီဘယ်ကိမဟုတ်တော့ဘောနော်စကားလုံးခေတ်မဟုတ်တော့ဘောနော်ခေတ်ကတော့အတိတရားတွေကိုစကားလုံးနဲ့ပဲဆောင်းလာကြတာလေတော့ဒုခေတ်ကတော့အတိတရားကိုဒုတိရဲ့အတိတရားကိုစကားလုံးနဲ့ဆောင်းဖို့ဟောပဲနဲ့သာပေဖြစ်နေပါတတ်တယ်ဒါပဲဒါတော့ပဲနင်းတော့မရွေးနိုင်တော့ဘူးကွာဟုတ်တော့ဒါကြောင့်တို့အခုသိကြတဲ့အတိတရားတို့စီပါတယ်ဆုံးသွားဖို့ရတော့ဟုတ်ဘူးလို့တကယ်တမ်းကတော့မတို့သိသလိုမတို့ရဲ့ตาမတို့ရဲ့မယားမတို့ရဲ့အသားသာသမီးတွေမိတွေပေါ့ကွာအဲလည်းသိပါပဲလို့ဝိဒိစေလည်းသိပါပဲလို့ဒါလူတိုင်းသိပါတော့မတို့ဟာလူတိုင်းကိုဖြတ်နိုင်တဲ့ပြောဆိုတော့ဖျားတော့ကလိုက်ပြီးကြလားဖျားနေတာမျိုးတွေပါတို့ကောင်းလူတွေဖြစ်လာတော့ပဲလို့ဘယ်လိုပြောပါကတော့အဲတော့တို့လည်းကြိုးစားအားထုတ်ပြီးပြောနေတာဘာအတွက်ပြောနေရတော့ဖြစ်တော့ဟာတို့ကအသက်လည်းကြီးပြီဟာလို့တကြီးတို့မတည်ခင်တွင်ထဲမှာတို့နဲ့အတူဒီကနောက်ကိုတို့တည်ရတရားပါမလားဟုတ်လို့တယ်ပေါ့နော်လူစည်းမှာကြံခဲ့ဖို့လို့တယ်ဒါကြောင့်ကိုစဉ်းစားရမယ်ဒီတရားတွေကိုစဉ်းစားပြီးမိသည်များဟာတော့ဖြစ်တို့လူတွေကိုပြောရမယ်တော့အဲ့လိုမျိုးလိုဖြစ်တာပေါ့ကွာနော်အဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒါစဉ်းစားတာရောစဉ်းစားလို့ရပါမလားတဲ့ပြောရင်လည်းစဉ်းစားရတယ်ကွာလို့သူပြောမှာပေါ့နော်ဘောလို့စဉ်းစားရင်ရတယ်ကွာလို့ပြောရမလဲလို့ဆိုလို့ရှိရင်ဥပါရုပဲအခုကတို့ဘုန်းကြီးတွေကိုဆိုလို့ရှိရင်မျိုးမျိုးသီကံကလနာတွေဖြစ်နေဖျားနေပြီးညက်ခဲ့တယ်ဆိုရင်အဲ့ဒီဆိုသူဘာမှအသိမသိဘူးဗျာနော်ဆိုရသောဒီရတ္တမရတ္တဖို့ရောက်တယ်ဆိုရန်တာဖြစ်တယ်ပေါ့ဘာဟုတ်ဥကျော်ကြီးပြောသလိုပေါ့နော်အဲသူကသူရန်တာလို့ပြောတယ်ဆိုငါပြောတယ်ဥကျော်ကြီးရန်တာဆိုတော့လုံနေရန်တာဆိုတာရဟန်းရဲ့အဆုံးကိုရန်တာလို့ပြောတာတကယ်တော့ခင်ဗျားလူဥစ္စာရွယ်ပဲရဟန်းဟုတ်တာတော့မဟုတ်ပဲရဟန်းရဲ့အဆုံးကိုရောက်ပြီလို့ပြောလို့ခဲကောင်းပါတော့ပေါ့တကယ်တည်းဆိုရင်တော့တရားဆုံးတာကိုရဟန္တာလို့ခေါ်တာ။ယဟန်တရားဆုံးသူရဟန္တာပေါ့နော်။မှန်ပါဗျာ။ယဟန်တရားဆုံးတာမဟုတ်တဲ့အခါကျတော့ရဟန္တာလို့ပြောဘူးမဟုတ်ဘူး။ဟုတ်တော့။ပြောဖို့ကောင်းလို့ဒါဖြစ်တာဘာဖြစ်တာလဲဆိုတော့ဘယ်လိုတူတာလို့ရဟန္တာနဲ့ဒါလူတွေတရားဆုံးတာနဲ့ဟာတရားဆုံးတာကြတော့အတူတူပဲ။အဲယဟန်ဖြစ်တော့သူယဟန်ရဲ့အဆုံးကိုရောက်ပြီလို့ဆိုတော့ပြောရတာပေါ့နော်။မှန်ပါလူကရဟမဟုတ်တာဆိုရရဟအဆုံးရောက်ပြီလို့ပြောလို့မရဘူးပေါ့နော်ဒါပဲလို့ရဟနေကြည့်ရတဲ့အသည့်ရဲ့အဆုံးတော့ရောက်ပြီပေါ့အာသုစုရဟရဲ့ရဟနေဒီတရားရဲ့အဆုံးရောက်တာเนี่ยဘယ်လိုထူးခြားလို့လဲဘယ်လိုတူညီလို့လဲဒါကြည့်ရမှာပေါ့နော်ကဲတရားရဲ့အဆုံးရောက်ပြီလူတယောက်ကသူကဘယ်နှမျိုးကျက်တယ်လို့ဆိုရှားလေးဘယ်နှမျိုးကျက်တယ်ဟုတ်မျိုးရဲ့ဩလူတာမလူနဲ့မတူတာကိုမျိုးပဲရှိတယ်ပြောရမလားဟုတ်တာမလူနဲ့မတူတာဆိုတော့ဘာချက်ပါချက်တယ်ပြောရမယ်အတ္တရေခိုးတာအတ္တကိုလှုပ်ဖို့ခိုးတာမလှုပ်ဘူးခိုးတာကိုလှုပ်ဖို့နောက်ပြီးတော့ဟိုကပေါ့ကာမဆက်ဘာဘယ်လိုပြောမလဲကိုတိမ့်ပိုက်ပြီးမှကာမကိုတိမ့်ပိုက်ပြီးတော့လည်းမကျူးလွန်ဘူးဟုတ်ကျူးလွန်ရတယ်လေတာသူမိလိန်ဆက်ဆံတဲ့ဟမ်သူမိလိန်ဆက်ဆံအကြောင်းမဲ့လိန်ဆက်ဆံနဲ့ဟောဟုတ်ပြီတကယ်တော့နော်အဲ့လိုပေါ့ဒါသူကသူမိလိန်ဆက်ဆံဆိုတာယူပြီးတော့ကိုဆက်ဆံတာပေါ့နော်ဒါဒီသူနဲ့ဆက်ဆံတော့မယ်ဆိုတော့နော်အဲ့ဒါတော့ငါမိဘကိုငါအပိုင်ယူထားတော့မယ်ငါမိဘလည်းဘယ်တော့လာပြီးတော့ဟောပြန်ရတယ်တော့ဘယ်တော့ရဲ့တခြားတခြားမိဘတွေလည်းငါဟောပြန်နေတယ်ထင်မပါဘူးလေအဲ့လိုပြောတာမျိုးကိုဘူးလေချက်ဆက်ရပေါ့နော်အဲ့လိုမဟုတ်နဲ့အကြောင်းမဲ့အကြောင်းမဲ့ဟုတ်နော်ဟောအဲ့လိုမျိုးလည်းဆက်ဆံရပါပဲဗျနော်ဥပမာပြောကြဆိုဆိုရင်ခွေးတွေတို့နွားတွေတို့အကောင်ပလောင်တွေဘောကဘယ်ကောင်ပလောင်ဖြစ်ဖြစ်ပါပါနော်သူတို့လိမ့်စိတ်ပါတယ်လိမ့်ဆက်ဆံတာပဲဟုတ်လားဥပမာတို့ကသူတို့လူတွေကပဲအပလီတွေဆံပြီးကြလားဝတ်တွေဝတ်ပြီးတော့လာဖုံးထကြနော်အဲ့ဒါကကိုယ်ကပလီတာပါကွာနော်
คุยดีแล้วเพียงคุยบ้าเลยตาว่ามันเช็บเอาเนาะคุยที่อะไรผาว่ามันเช็บเอาเนาะลูกบ้าพูดทารุเลยเนาะตู้ยังคุยที่เหลวอะไรไปมาพูดเอาคุยบ้าเหลวอะไรมาพูดเอาเนาะเออหน้าริบารีแล้วเช็บเอาอย่างเนาะหน้าเลยหน้าเหลวแล้วมาพูดเอาเนาะที่อะไรที่เหลวแล้วมาพูดเอาเนาะเออลูกมีลูกพี่ก็ได้เนี่ยลูกเนี่ยพอลูกพูดยากแล้วอ๋อจำบ่เนาะลูกเนี่ยบ่รู้พุ่งญาล่ะเรารู้ซะแต่จ้ะเนาะถ้าจะอยู่ได้ตะคู่บอกได้คําจ้ะอยู่ได้ก็ตั้วไล่ตาอะเนาะตั้วเลยมวยตีนี่ล่ะซะแต่คําจ้ะบ่าวู้จ๋าดิบาดิเลยอะทุกอะด้วยเนี่ยด้วยงาบ่มีดิบาดิบ่าวบ่กว่าบ่ยบ่มีดิเลยเนี่ยดิเว้ยตู้ตั้วไล่ล่ะคันอยู่ได้ยောက်ได้คําจ้ะอยู่ได้มาเหรอลูกเนี่ยสิทธิ์ปิ้นฉินท่าล่ะซะคําจ้ะพอรอกาวาอมยุติมีดิกว่ากูล่ะเวเนเนี่ยซะเลยจ้ะตัวเอ้ยจ้ะสิทธิ์เนี่ยขาได้กูบ่ารอดอ๋อเนาะจิ๋มมาเลยว่าละได้เลยถ่าลาย่อเลยจ้ะหุบเนาะจิ๋มมาเลยถ่าลาได้จ้ะเลยแล้วเว้ยทิ้งได้หาบ่ป่าวอยู่เลยว่ะด้วยเนี่ยมาจิ๋มมาเออทิ้งได้บ่ป่าได้ขะจ้ะถ่าได้เลยก็เลยเว้ยตาหลุช้าลาอยู่เลยซะแต่ขะจ้ะอ๋อโหอะไรอย่างกูอ่ะกูจ้าได้มาเมียรู้บ่ก้าวดอกกูบอกจ้ะซุบ่เนาะจิ๋มเออไอ้หลูမျိုးหลูဖြစ်တာလေဟိုဒါဆက်ကြောက်ကြီးနေကိုခေါ်လာမို့လို့ဆိုပြီးပြောတာခေါ်လာပါဟုတ်ပါဘူးတကယ်တော့သူစိတ်ထားလို့ဖြစ်တာပါကွာဒါเนาะဟုတ်ပါသူစိတ်မထားဘာမှမဖြစ်ပါဘူးเนาะဟုတ်ပါအဲ့ไอ้หลูမျိုးอ่ะပဲไอ้တော့อ๋อလို့ยาဖိုးမတွေကိုမဆက်ဆိုင်အောင်လို့ဆိုပြီးလို့ပြောခဲ့တာတော့ဒါသိက္ခာပါမဟုတ်တာပဲကွာเนาะဟုတ်ပါဟုတ်အကျင့်သိက္ခာမဟုတ်ဘူးကွာเนาะยานไตขาเว้ยผิดแล้วบอกว่าพอเนาะเออไอ้ลูกเสร็จแล้วขาจ้ะรอยาแล้วชื่อป่ะเว้ยเสร็จแล้วก็เลยชุดเสีย90 70ยาแล้วชื่ออ่ะเว้ยเนาะจริงป่ะไอ้ลูกบดุ้ยโน้ยเนาะโน้มาอีเลยเว้ยเอาเนาะจริงป่ะไม่โน้ยล่ะไม่โน้ไว้เนี่ยมาบ่เนาะไอ้โน้ได้ผิดสรแล้วเว้ยถ้าอาจารย์เนี่ยอบาวเนี่ยบอกนี่รู้ล่ะโอ้ก็เนาะตะเกดะก็ผิดล่ะแต่ไอ้ตัวป้าไต่น่ะเว้ยลูกจะบอกมาบ่เนาะป้าไต่น่ะเว้ยลูกสุจอดสุกูญาณิสระเว้ยเนาะญาณิสระอ่ะไม่มากกว่า2รอบสิไอ้ตัว5รอบสิไอ้ตัวจะบอกจ๋าบ่ล่ะโหเนี่ยบอกว่าสิครับใส่แท้บ่เนาะพอรู้สุดแล้วตูมะบ่เป็นไต่ได้รู้สุดแล้วเนาะเว้ยตู้เลยเว้ยลูยาเลยเว้ยปุญญาสุญญายุญญาจาเนี่ยแหละหลบออกหรอครับถ้าสุสุดูแล้วป้าไหนน่ะเว้ยว่ะเนาะเอ๊ะป้าไหนน่ะเว้ยโหลโหกูเมียอู้สวยตัวบอกตัวพ่อนี่หลบขึ้นอ่ะไอ้เนี่ยมาพ่อนี่หลบได้ขาจ้ะเนาะอ่าคราวพ่อนี่ฤทธิ์เนี่ยไอ้ตะกบ้าฤทธิ์เนี่ยแหละยุทธิยอกอ่ะอยู่กว่าเนาะจริงป่ะวุญีกะลีเตี่ยวเนี่ยฌานีหลบได้ปัดแหละไอ้กบ้าเนี่ยแหละตะคราวအဘူရည်လေးတော့နော်အဲ့ဘုန်းကြီးလေးကလည်းတော်တော်ကိုသူ့ပေါ်မှာတော့ခင်မင်းပြုစုပြုရပါတော့ဒီနေ့တော့တစ်ခါဖတ်ပြီးတော့တစ်ခါလုံးတော့တာဆိုတာဘုန်းကြီးလေးအာလုံးပါနဲ့လုံးပါတော့သူအဲ့လိုတော့ဘုန်းကြီးနဲ့စိတ်မကူးဘူးတော့အဲ့သူကသူတော့ဒါချစ်မြတ်နိုးကတော့ချစ်မြတ်နိုးနေမှာပေါ့နော်အဲ့လိုမျိုးတော့ဘုန်းကြီးနဲ့ကလည်းပေါ့ဖို့ရဆရာတော့စိတ်မကူးဘူးအဲ့ခါလေဘယ်လိုပဲပြောလို့မရယောက်ျားနဲ့မိန်းမလုံးပြီလို့ဆိုတဲ့ခါကျတော့လည်းပြောလို့လည်းမရဘူးလို့ဆိုတဲ့ခါကျတော့ဖိုးပါဆက်ဆံတဲ့အဖြစ်ကိုရောက်သွားရောရောက်သွားပြီဆိုတော့နောက်ခဏခဏလာနေတော့ပါလေသစ္စာလေဟုတ်တော့အဲ့ဒီအောင်ခဏခဏလာနေဒီဘုန်းကြီးနဲ့ပဲဆက်ဆံနေတော့တာပဲလို့ပြောတော့ဒါသူကိုယ်တိလာခဲ့တဲ့အရာနော်ရှင်ပါအဲ့ပါအဲ့ဘုန်းကြီးနဲ့အဲ့ဘုန်းကြီးလေးနဲ့အဲ့ဒီဝေဘာနဲ့ဆိုတာလေအမြဲဆက်ဆံတကပဲပေါ့နော်ရှင်အဲ့လိုပါပဲဆိုလိုတာတော့ဖြင့်ဒါပါပြောကြတာတော့ဆိုလို့ရှိရင်လူစရာစိတ်တကြွအောင်လို့တော့ကြွတာပါပဲလို့တော့စိတ်တကြွမှုဘိုင်းဆိုင်ရာကိုထိကြောက်အောင်မဟုတ်လားတင်ပါဗျာစိတ်တကြွမှုဘိုင်းဆိုင်ရာထိကြောက်ဘူးသူကအဲ့ဒါကိုထိကြောက်တာဘူးဗျာတော့တင်ပါဗျာပြောစတော့တရားလည်းအဲ့လိုမကြည့်ကြဘူးပဲဒါတို့ဒီနေ့တော့လမ်းလျှောက်ရတဲ့စကားပြောကြတာတော့တင်ပါဟာလူတွေဟာလို့တကယ်တော့คุยเนี่ยแหละลูกอ่ะดีกว่าขึ้นไปคุยเนี่ยลูกขึ้นน่ะเว้ยลูกจองเนี่ยแหละขึ้นน่ะเว้ยลูก
ဟိုကြက်တွေရှိတဲ့နေရာမှာကြက်တွေကလူတွေကိုလာနေသူရွေးတဲ့လူဆိုတဲ့သဘောမျိုးနဲ့လူကိုခင်မင်းတဲ့သဘောနဲ့ဒိုးစီကိုလာတာပေါ့နော်ပြန်ပါအင်းသူကလည်းနော်လို့လူမကြောက်ရုံနဲ့မကားပဲနဲ့လူကိုခင်မင်းနေတာဟုတ်ပေါ့နော်ဟိုလေမွေရလည်းခင်ပါတယ်ဟုတ်တော့သူပြုစုပြီဆိုရင်ဘယ်ကောင်ဘလောင်ကပြုခင်မင်းနေလူချင်းလူမလို့တာလည်းတို့ကပြုစုရဲ့အခါမှာခင်မင်းတယ်ဆိုတာပြောလို့ဖြစ်ဘူးလေပြန်ပါလူရင်းလူကဲမိမလုပ်တဲ့သူယောက်ျားနေပြီးတော့တခါပြုစုလို့ရှင်မိမလည်းခင်မင်းပါပဲမို့လားမှန်ပါယောက်ျားလုပ်တဲ့သူကလည်းခင်မင်းပါပဲပေါ့နော်ဥပဒေဝိသိတာကြီးပေါ့နော်ဇာတိခန္ဓာမှာလည်းသူအဲ့ဒီခန္ဓာမှာနေတယ်အဲအဲဒီကငါနေပြီးတော့ခရောခရတို့လာတော့ပေါ့ကွာယောဦးတို့ကလာတော့ယောဦးတို့ကမပြောစရာအထူးရှိရောအဲ့ဘယ်ဒီရဘာတို့ရဲ့ဆောက်ချက်ဖို့လူကြီးလောက်တာဖြစ်တဲ့အတွက်ကြောင်းလာခဲ့အောင်လို့ပြောလိုက်တာပါနော်။ဒီမှာ။အဲ့တဲ့အဲ့စကထူရသွားလဲတစ်ခါလာတော့တာပေါ့ဗျာ။ဒီမှာ။အဲ့လူကြီးပြိတ်ထားတာဟုတ်တယ်ဗျာ။ဒီကိုဗစ်ဒ်ဆက်လဲပြီးတော့ပြိတ်ထားတာဟုတ်တယ်ဗျာ။ဒီမှာ။ပြီးတော့သူတို့အသွားပြရသေးဝါဆိုပြီးတော့တစ်ခါလဲ။ကားကိုအဲ့မှာထားခဲ့ပြီးလူကလာခဲ့ရတော့တာပေါ့။ဒီမှာ။ဒါလည်းပြောရတာပေါ့နော်သူ့ကအဲ့သူ့ပြောတဲ့အခါကျတော့သူကလည်းဒီဘက်ထက်နေပြီးတော့ဦးဇိတာလည်းနားထောင်နေရမှာမဟုတ်လားတူပါ့။အဲ့ဒီအားလို့ဦးဇိတာကငါ့ကိုပြောတယ်လို့သူ့ကိုတဲ့အဥပဒကဖြစ်နေပဲနေပါတော့ပဲပိုက်ပါပေါ့အဲ့အဲ့ပြောတယ်ပေါ့နော်သူကပြောတယ်အဲ့ဒါကြီးတိတ်ရေးမကြည့်ပါဘူးလို့ခင်ဗျားတို့ဒီအဖိုးပါပါရွေးတာပေါ့ပါမှိန်ပြီးကြလားကျုပ်ကတော့ခင်ဗျားနဲ့ကြုံနေတာတော့ဖြစ်ဒါပေါင်းရောက်ပြီးမတင်တိုင်တော့ဘူးဆိုတဲ့အတိတ်ပဲပြောတာမဟုတ်ဘူးပေါ့ဟုတ်နော်တကယ်တော့ခင်ဗျားရဲ့အဲ့ဒီမာရွက်နဲ့ဖြစ်ကြည်ဟာမာရွက်နဲ့ဖြစ်ကြည်တိုင်းနေသွားရင်တော့ပို့ပြီးအမားတွေများသွားလိမ့်မယ်ဆိုတော့ကိုလုံးကိုပတ်ချလဲသွားတဲ့အဆက်အထိပတ်တော့မှာပေါ့လားအဲ့ဒါပြောရတာဖြစ်တယ်လို့ဆိုမျိုးပေါ့နော်ခင်ဗျားအဖိုးမတွေမာရွက်တယ်မှာမာရွက်တယ်နဲ့ကျုပ်ကလည်းအသိအလေးမထားပါဘူးလို့အဲ့ပြောတာပေါ့နော်ဒါပေမဲ့လို့လေသူလည်းပဲအဲ့ဒါတော့ဘုံပါနဲ့မားတာကိုသိပြီးသူကတော့ပြောတခါလဲဘာဖြစ်ပြီပေါ့နော်သူနဲ့သူမထားနိုင်တော့ဘူးဆိုပြီးတော့သူတော့ဖြစ်ဥပဒကဖြစ်နေတယ်သူရက်တိပြားစီတော့ဖျားလို့ဥစိတာပြောတာပေါ့နော်ဟုတ်ပါဘူးဟိုရင်းတို့ပြောတာကတော့အဲ့ဒါမဟုတ်ဘူးဟိုကျော်ဦးတို့ပြောတာကတော့အေးသူကအဲ့လိုတိုင်ဥပဒကဖြစ်နေတယ်ရက်တိတော့ပဲလို့ဆိုရင်တော့လည်းပဲပြန်ဆုံးတက်တဲ့အခါတော့တခုစီကကြတော့သို့ပေါ့အဲငါနဲ့အတူတူမကကြတဲ့တော့လို့ပြောတာပေါ့နော်ဒီမှာအတော်ဥပဒကဖြစ်နေရကြတော့မဆိုဥပဒကလို့ပဲသူတို့ပြရတော့မှာပေါ့နော်အဲတကယ်လို့ကသမဏဖြစ်နေရတည်နေသေးတယ်လို့ဆိုရင်တော့သမဏဖြစ်နေပဲသူတို့စားနေကြပါမို့လားဒီမှာအဲအဲ့ဒါလေးကိုကျော်ဦးပြောချင်တယ်လေအဲ့ဒါပြောတဲ့အခါမှာသူလည်းကြားမှာပေါ့နော်တကယ်တော့လည်းသူလည်းဒီဒါလေးပဲခြားတာဟုတ်ကဒီတိုင်းလေးပဲခြားတာပါလေဒီစားတဲ့ဒီပေါက်ဖွင့်တာလေကျုပ်ကလည်းပဲကိုဗစ်တွေခေရောက်လာဖြစ်တဲ့အတွက်ဒီထဲအထိဝဲလာပြီးစရာအနားမထောင်ဘူးလေဟိုကနေပြီးတော့ပဲသူကစရာအနားထောင်တယ်လို့ဟိုကပြနေနေလို့တရားတိပြောတာဆိုတော့ကြားမှာပေါ့ဒီကထဲထဲနော်အဲ့လိုမျိုးနဲ့သူကြားတာပေါ့လားအဲ့တော့ဖုံးပြင်းတဲ့အခါကျတော့လည်းသူ့အတွက်တော့ဒီကြားလေးဖုံးပြင်းကြားပါစေတော်လို့တော့ပြောရတာပေါ့နော်အဲ့ပြောကြည့်တာအဲ့ဒါမဟုတ်ဘူးသူ့ကိုဥစိတာကိုကိုပြောလိုက်တော့ကသူကဒီနားမှာလာပြီးထိုင်ပြီးတော့ကတိချပြောတာလေတမန်ပါအဲ့သူဥပဒေကဖြစ်တယ်ရတ္တိပါတော့ပဲလို့ပြောတာပေါ့နော်အဲ့လိုပြောတာဖြစ်တဲ့အတွက်ကတော့အဲ့လိုပြောတယ်ခွာအဲ့လိုပြောတဲ့အတွက်တော့ဖြစ်သူ့တော့ဖြစ်သူစွန့်တဝိုင်းနေတာလို့ဂိုက်တော့ဦးပေါ့နော်အဲ့တော့ဆိုငါကဆိုအဲ့ကဆိုအဲ့လို့ပြင်းသူဆိုအဲ့ကသူဆိုအဲ့ဒါမင်းတို့နဲ့အတူတူဖြစ်ဖြစ်ဒီမိစားကြပေါ်လို့ဆက်ပြီးတော့ပြောလိုက်တာပါဗျာเนาะအမှန်ဆိုတော့သူ့ကိုလည်းပြောတယ်ဝိစိတာကိုလည်းပဲကိုရောအဖိုးမနဲ့ပါရွေးတာကြောင့်အပြစ်တွေသိကြီးတယ်ဆိုပြီးသလားအခုတော့ဒီဘာဖြစ်ဒီခုလိုတပည့်ရာကြီးဖြစ်တယ်ဘုမပေါင်းနိုင်တော့ဘူးလို့ပြောတာမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးပေါ့เนาะအမှန်အတိတ်ပဲအဲ့ဒီအတိတ်ပဲပြောလိုက်ပါတယ်တကယ်တည်းဆိုတော့ဒါပါစကားရရရှုပ်ရှည်တော့သွားပြောပါအမှန်ကျုပ်ရှိသွားပြီပါလို့လည်းပဲအဲ့ဒါကိုပြန်ဖြည့်ပြီးတော့ပြောပါစေနော်ဘုရားဒီဝီတီးနဲ့ပေါင်းတာမဟုတ်ဘူးအင်းပါဓမ္မနဲ့ပေါင်းတာပဲပေါ့နော်အင်းပါ
တကယ်တော့ဓမ္မနဲ့ပေါင်းတာပါဝီနည်းနဲ့ပေါင်းတာကတော့အဲဝီနည်းရဒီအဖို့မှာစီကံနေထားထားတာကိုကျူးလို့နေဆင်တော့ဘောတော့ဘောနော်တန်ခါပြတ်သွားပြီတော့နော်ကိုယ်တော့တန်ခါဆိုလည်းတို့ကသိရှိရပါဘူးတို့တပါးရဲ့ရှိရပါလားအဲ့ဆိုရအဲ့ဒါပြတ်သွားလို့ဘလို့ကတော့ဘောတိုက်တော့ဆယ်စကားပြောပြောဘူးဆိုတဲ့စကားကိုသူပြောတာပေါ့တော့အဲ့ဒါပဲသူဥပဒေကဖြစ်တယ်ယတိပါပဲလို့သူအဲ့ဒီလိုပဲသူကလည်းပြောတာပေါ့တော့သူပြောအေးအဲ့လိုဆိုင်လားယတိပေါ့လို့အဲ့လိုပဲပြောလိုက်တာပေါ့တော့ဆိုတော့သူဒီအဲ့ဒီကမ္ဘာနဲ့ပါရင်းလို့ပါရင်းတာကိုဘုရားသိသွားတယ်ဆိုပြီးတော့အပြစ်တင်တာမဟုတ်ဘူးလို့ဆိုပြောပြောတာပေါ့တော့ပြန်ပါပဲတကယ်လို့သာခရဲနေနိုင်တယ်ဆိုရင်တော့အဲ့ဒါကိုဒီလိုပါရင်းတာမျိုးကတော့ကောင်းတော့မကောင်းတာဆဲခါကြအဲ့လိုမာရနာမျိုးစင်တော့နောက်တော့မအောင်တော့နေထိုင်မယ်ဆိုတော့ထိရမှာမဟုတ်လားပြန်ပါထိရမှာတော့အဲ့ဒါလဲမထိနိုင်ဘူးဆိုရင်တော့လေဒါလည်းဒါတော့မကောင်းဘူးပေါ့နော်ထိဆိုထိရမှာပေါ့နော်အဲမာရင်ခဲအိုးတော့တော့မာရင်ခဲပြီးနေပြီဖြစ်ပဲလေထိပြထိပြီးရပါလားဟုတ်တယ်ပေါ့နော်ပြန်ပါခဏဟိုကြက်တွေဟိုခွေးတွေဟိုနားတွေကိုပြောလာတာလွတ်နေပြီးတော့ခါရဲခင်းပြရင်เออเจ้าจ๋าเบิ้งมาขึ้นเบิ้งมาเลยเจ้าจ๋าขึ้นมาเว้ยถูกต้องเบิ้งมาเจ้าจ๋าขึ้นแล้วเว้ยไอ้ไอ้เจ้าจ๋าแหละไอ้ชวยมาโหเว้ยขึ้นมาแล้วมะหุล่ะถูกต้องเปื้อนสิดอด่าดอเปื้อนสิดอดะลี่อีเลยเนาะถูกต้องเออไอ้หลุบิโอหลุผิดแต่ด้วยดาลุโลกายมาเบิ้งทุกข์ได้เลยผิดจ๋าอ่ะบ่ไอ้หลุผิดแต่อย่าเร็วทิ้งเนี่ยซะอย่าลุจ๋ามาบ่หุล่ะထိနေစရဲရလောက်ပြီဆိုထိပြီဆိုဟောဒီလောက်ကဘယ်လိုမလောမယ်လောက်ပဲဒါလောက်တော့ပါဘူးလို့ထိပဲလုံသွားမှာမဟုတ်လားနော်အဲအဲ့လိုမျိုးလို့ထိရကဘာမသိရင်တော့လည်းမရဘူးဥပပါသူပထမဆုံးပါရဇိကကြတဲ့ဘုန်းကြီးပေါ့နော်အဲ့ဘုန်းကြီးကသူ့မိန်းမကိုသူ့အမေအနေပြောပြောတာပေါ့နော်အဲ့ဒီဘုန်းကြီးရဲ့အမေကနေပြောအဲသူမိန်းမကိုမျိုးပေးပါပေါ့အေးအဲ့လိုဆိုတော့ပေးပါဆိုတော့လည်းတောင်းရင်တော့ပေးရမှာပေါ့ပေါ့အဲကျုပ်ကိုဘုန်းကြီးဖြစ်နေနေဝင်ပေးရဆိုခဲ့မျိုးပေးရနဲ့ဆိုပြီးသွားပြီပေါ့နော်လက်ဆိုတော့လည်းမျိုးပေးရမှာပေါ့ဆိုတော့ကမျိုးယူတိုင်းတဲ့တင်းကြအကြောင်းခေါ်လာခဲ့တော့ဆိုတော့ချိတ်ထားလိုက်တာပါဒီနေ့မျိုးယူတိုင်းတဲ့ဒီနေ့ရောက်တဲ့အခါကျတော့အခုရဲ့ရောက်ခမလုပ်တဲ့သူပါပေါ့နော်အဲ့ဒီပေးပါကိုခေါ်လာခဲ့တယ်ဥရဝေလာလာအဲသူကြောင်းကြောင်းနာမည်လေတမအကြောင်းပြပါကြောင်းတက်မယ်မိနေလာအဲအဲ့ဒီကြောင်းနဲ့လာတဲ့ခါလမ်းပေးတော်တယ်ပေါ့တော်တဲ့တနေရာမှာအဲ့ဒီဘေးမှာလေးထားခဲ့ထားခဲ့ပြီးတော့ကြောင်းလာခဲ့ကြောင်းလာခဲ့ပြီးတော့သူ့သားဦးစေးကိုပဲတခါတည်းကဲဒီလက်တိုက်သွားဆိုလို့လေအနေအကျတွေ့လို့ပဲတွေ့အဲ့ကြတော့လဲဖူပါပေါင်းလိုက်ပေါ့တပြောတာပေါ့နော်တမအဲ့လိုတဲ့ဖူပါပေါင်းလိုက်တာဘောဘောတော့ဟောလည်းပဋိသေရပါကွာကိုရပါကွာကိုရသွားတယ်ကွာဟာဘက်ကျဖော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 လာပြီတော့အဲ့ဒါကိုဟာဒီဖိုးကြီးကဘောလေသူရောက်ပါယောက်ျားကြီးอ่ะအဲသူဖြစ်ပါဟိုအဲ့လိုမျိုးလို့လုပ်တယ်လို့သူကပြောကြတော့သဘောကြတော့ပါတော့အဲသူရဲ့ဖေလုပ်တဲ့သူကလည်းဒါအဲ့ဒါငါလုပ်တာပေါ့ဘူးငါသားရဲ့ဟောကိုဖြစ်တယ်နဲ့ပြောတာပေါ့နော်เออพ่อพี่สรายหลุหลุดออกมาบ่เป็นเป็นกาตายกูผิดเลยบอกหลุผิดบ่บลาบ่ใช่มั้ยเอ้อน่ะเนี่ยเว้ยไอ้อย่าแท้บ่ดอลิดีสกาเนี่ยตั่นมีลาได้ขะจ้ะอ๋อไอ้ฮะไอ้สกาพ่อพี่สิยောက်ละกันแล้วหยั่วได้อ่ะเนาะใช่มั้ยเออพ่อพี่จะพ่อพี่เฉียนๆอ่ะนี่แล้วไอ้พ่อพี่ก็บอกจ๋าบ่เนาะบอกจ๋าได้ขะจ้ะหลุเนี่ยกูรอดหลุบอกนี่พี่ก็รอห่มละบ่จ๋าบ่ห่มได้เนี่ยสู้บอกให้ตาบ่เนาะใช่มั้ยဟုတ်ပါတယ်နဲ့ပြောရတယ်ဆိုတော့ဟာကိုတော့ဘုန်းကြီးတွေကအဲ့လိုမျိုးလို့မိမနဲ့မနေရပါဘူးကိုတော့ရပါတော့ဟုတ်ကိုတော့ဘယ်တကြောင်နေတာတော့ပေါ့လားသူမင်းမနေရဘူးလို့ဘုရားပြောထားလို့လည်းပေါ့အဲ့ဘုန်းကြီးတွေလည်းအဲ့လိုပြပြောမှာပေါ့ဗျာဒီပါဗျာအဲ့လိုပြောပြောအဲ့ဘုန်းကြီးကလည်းဘာမှပြမပြောနိုင်တော့ဘုရားစီရောက်သွားတော့ဘုရားစီရောက်သွားတဲ့အခါအဲ့ဘုရားတကယ်သူ့ခေါ်တော့တာပေါ့အဲ့ဘုန်းကြီးလေးပေါ့ဒီပါခေါ်ပြီးတော့ပြင်းကိုအဲ့ဒီဟန်နေရနေပြီးတော့ဒီလိုတွေဒီလိုတွေပြောကြဆိုဆွဲကြတယ်အဲ့ဒီဆိုဆွဲခံရတာကိုမင်းကတခါညင်းဦးမလားမညင်းဘူးလားပေါ့တင်ပါဟောညင်းမဟုတ်ဖျားပေါ့ဟုတ်ပါတယ်လို့ပြောတာပေါ့တော့တင်ပါအေးအဲ့လိုဆိုရင်တော့
ဒါမင်းတော့ပြေအဲမင်းလိုလုပ်ငန်းမျိုးတော့နောက်သူမလုပ်စီနဲ့တော့တောက်သူလုပ်ရင်တော့ပြေဘုန်းကြီးဖြစ်နေတာတော့မပေါင်းကြနဲ့တော့ဟုတ်တော့ပြန်ပါလေကဲအဲ့လိုတော့မင်းကတော့ပထမဆုံးလုပ်တဲ့သူဆိုတော့အဲ့လိုပြောလို့မလုပ်ရဘူးလို့တားပြထားရလဲမရှိသေးဘူးအဲအဲ့တော့မင်းကဖြတ်တော့ဒီလိုပြောရတာပေါ့လားပြန်ပါလေအဲကြုံပြောတဲ့စကားနားနဲ့လဲလားမသိပါဘူးလဲပါလေပြန်ပါဆိုရတော့ပြေမာထားပြီမဲ့လေဟုတ်တော့ဥပဒေမရှိသေးဘူးဥပဒေမရှိသေးတဲ့အတွက်အေးမရဘူးလို့တို့ဆိုတာပေါ့နော်အဲအဲ့လိုမျိုးပါပဲဗျာနော်အဲ့တော့လေဒီဝီနီးစရာဥပဒေလုတ်ထားလို့သူချိရတဲ့ဟာဟုတ်ရနော်ဘယ်လိုတရားလို့မဟုတ်ဘူးအဲဝီနီးရတော့ပါဗျာနော်အဲ့လိုဆိုတော့လေဝီနီးရတော့ဘကျူးလို့နေဘူးဘကျူးလို့ဘူးသေးဘူးလို့ဆိုလို့ရှိရင်အဲ့လိုအပြစ်တင်လို့မရဘူးအဲ့ဒါဒါတော့ဖြစ်မကျุလို့ရဘူးလို့ဥတည်လုတ်ပြီးမှကျุလို့ရင်တော့အပြစ်ဖြစ်တာပေါ့တော့အဲ့ကြောင့်ဘယ်လောက်ပဲကျุလို့မှားပြင်တာလေဖြစ်ထားတာဟုတ်တော့ကျุပါဗျာအဲ့ဒါကိုဒါမကျุလို့တိုက်ဖူးတဲ့မှားပြင်တယ်လို့ဆိုရဲအတိကိုသိပါပြီလို့ဆိုရင်တော့ပြင်လိုက်ရင်လည်းခတ်တော့တော့မဖြစ်တော့ဘူးတော့ပေါ့နော်ကျุပါဗျာအပြင်းတော့လည်းမရဘူးလို့လူတွေလည်းထင်ကြတယ်ကနော်တမန်ဘာပဲပြင်းတော့ရတာပေါ့နော်တမန်ဘာလို့ဒီအမှုကလည်းအလွန်ဆွဲလက်တတ်တဲ့အမှုဆိုတဲ့အခါကျတော့ပြင်းလို့မရဘူးလို့ထင်ကြတာပေါ့တော့တကယ်တမ်းကတော့ပြင်းရတာပေါ့နော်တမန်အဲ့လိုဖြစ်တဲ့အတွက်တရားတွေကပြင်းလို့ပြင်းရတဲ့ဟာတွေပဲနော်လူချင်းလူရဲ့သိပြီးခုနကကြက်ကိုဟိုဒီကြောင်ပါခွေးမလာတဲ့ဆရာလေးတော့ဟောက်လိုက်တာပေါ့နော်ဘူးကြောက်ဟာဟုတ်တော့အဲဘာလို့ဆိုတော့သူတို့ဟောက်တယ်လူကြောက်တာပေါ့တော့ဒီမှာသူတို့မဟုတ်ဘူးလို့ဆိုရဲသူဆိုကိုယ်ကလည်းမကြောက်ဘူးရတာဒီမှာအဲ့လိုပါပဲတရားတရားခေပင်မှုဆိုတာလူချင်းလူရဲ့ခေပင်မှုကလည်းပဲတရားတို့ဟောက်တယ်လို့ရိုက်တယ်လို့ဒါတွေကတော့တကယ်တရားတရားကွဲပြားမှုရဲ့အချက်လက်တွေပေါ့လားဒီမှာအဲ့ကွဲပြားမှုရဲ့အချက်လက်တွေကိုမဖြစ်အောင်တဲ့ဘုရားတော့တရားဟောတာလို့ဆိုရဲခါကြတော့ဟုတ်တော့ဒီမှာအဟွာတဲ့ဟိုဟွာတဲ့လောဟွာတဲ့လောအုပ်ခါမျိုးမျိုးတွေနဲ့တော့ဒါပြောတော့နေရတော့တာပေါ့နော်ပြောနေရပြီလို့တကယ်အတိတရားရှိပြီးအချက်လက်တပါမှားတာမှားတာဆိုဒါပြေရတယ်ဆိုရပြေရမှာပေါ့တော့ဒီမှာအဲ့လိုပြေပြီးတော့မှားတော့ပြီးရပဲပေါ့နော်အဲ့လိုရှိပါလေဗျာနော်အဲ့လိုပြောလို့ဖြစ်တဲ့အတွက်ဟာတကယ်ကြတော့လူဟာအတိတရားပဲလို့တာဟာလို့လူဒီတရားရတယ်လို့ဆိုတာအတိတရားတွေရပါလို့ဘာအတိတရားနဲ့လဲဆိုတော့ငါလူတွေမပြေလဲတာတော့ငါမလုပ်ဘူးငါလုပ်ထားတယ်ဆိုတော့ငါမားတယ်ဆိုတော့ဒါမျိုးတော့တော့မလုပ်ဘူးဟောအဲ့လိုမျိုးများဖြစ်သွားပြီဆိုရင်ဒီကွာတော့ဘယ်သူနဲ့မှပြစ်ပြတ်တဲ့သူလို့မဖြစ်နိုင်တော့ဘူးဟုတ်လားဗျာနော်ဟောအဲ့လိုဖြစ်ရပါလို့နော်ဘုရားတရားခက်တဲ့တရားလည်းမဟုတ်ဘူးဒါမှရိုးရိုးတရားလေးပဲနော်ကဲတဲ့တရားမဟုတ်ဘူးလားမလို့မပြင်းနိုင်ကြဘူးတော့လူတွေကတခါပဲဟုတ်တော့အဲ့လိုပြင်းနိုင်ဖြစ်ပြီးတခါလားတခါတချို့ဆိုငိုးယူပြီးတော့ကိုမှားသွားကြတာလို့ပြောမှာပေါ့နော်အဲ့လိုကတရားတကယ်ခက်တာမဟုတ်ဘူးလို့ဆိုတာပါလူချင်းလူရဲ့ပေါင်းသစ်ဆက်ဆံရေးအပိုင်ဆက်ရရဲ့ဘယ်လိုပေါ်မှာလို့ဆိုရဲအပိုင်ကြီးကိုအတိရောက်ဖို့ရငါလာလဲပဌာနာပါပဲပေါ့နော်အဲ့ဒီဒီရောက်အတိဖြစ်သားကြပြီလို့ဆိုကတ္တုပြတိကိုတိတဲ့အတိုင်းသူပြတိအောင်ပြောလို့ရလဲမခဲ့ရတော့ဘူးဟုတ်လားနော်တခါအဲ့ဒီကလည်းသူပြတိတွေကိုတိတော့ပြောလို့ရတယ်ဆိုမခဲ့ရတော့ဘူးဖြစ်ပါနော်ဟုတ်ပါဘူးဟောဒါကြောင့်ငါတို့တရားဟာငါတို့ဖရားရဲ့တရားမခက်တဲ့တရားမခက်တဲ့တရားဖြစ်ပြီလို့အမလီခက်လိုက်တာဖြစ်ဖြစ်ပါတော့ဒီတရားတော့ရကူပြရနိုင်ဘူးတဲ့ဒီလိုဖြစ်နေကြတာမဟုတ်လားရကူပြရနိုင်ဘူးလို့ဆိုတော့ပြင်းကူမပြင်းတဲ့အတွက်လည်းရဘူးဗျာရတာလေဇာတ်တော့တင်ပါဗျာပြင်းကိုပြင်းဆိုဘာပြင်းရပါလို့ဆိုတာမသိဘူးလေတင်ပါဗျာဟုတ်စိတ်ခါကြတော့ဘုရားကြတော့လို့သူခက်တာဘူးသူမသိလို့ခက်တာပဲနော်တင်ပါဗျာတည်ရဘုရားတရားဘာမှမခက်ဘူးနော်တင်ပါဗျာဘိုးပြေတကယ်ကိုစင်ကြီးတိုင်းလဲအဲ့လိုမြင်ပါရဲ့နော်တင်ပါဗျာဘယ်ဘေးရနဲ့ဘေးရပဲလို့သူပြောအေးဘသူပြောဆိုလိုရဲ့ဟာတာတယ်နော်ဆိုတော့ဒါတော့ရောပဲလဲပြီပေါ့နော်အဲ့လိုပေါ့တာကိုယ်နေပြီးတော့တကယ်ဘယ်ဟာတွေကတော့ဘလောက်ပါလိုက်မယ်အဲဆိုတာတွေဥစားပြီးတော့ညစ်သွားတာမျိုးပြန်ပြီးဆွဲထုတ်လို့တော့မရတော့ဘူးဆိုတာမျိုးမရှိဘူး
ဟုတ်ပါအဲ့တော့ဘုရားရဲ့တရားတမန်လူတယောက်အနေနဲ့ကျင့်တယ်ဆိုလို့ရှိရင်သူဘယ်နှပါရှိတယ်လဲဆိုချာလီဘယ်နှပါရှိတယ်လဲ5ပါရှိတယ်5ပါပဲရှိရတယ်ကနော်ကဲဗျာနော်5ပါပဲရှိရလို့ဆိုတဲ့ခါကျတော့ဒီ5ပါဘာတော့လို့ပြောလို့ရှိရင်သူအမြဲတမ်းယူတကာဘကိုအမြဲတမ်းယူထားတဲ့အမြဲတမ်းယူပြီးတော့မိဝဲဖို့ရယူထားတဲ့ဟာအဲယူထားပြီးမိဝဲတဲ့ကာမပေါ့နော်မှန်ပါအဲ့လိုကာမလည်းသူမကျူးလို့ဘူးအဲ့လိုဘုံနဲ့အကြောင်းတင့်တဲ့ခါမှာပါရင်းတဲ့ကာမပေါ့ဗျာအဲ့ဒီကာမလည်းသူမကျူးလို့ဘူးလို့ဆိုကာမနဲ့ဆက်လည်းလို့ဒီချက်လေးနှစ်ချက်ပို့တာပါပဲနော်မှန်ပါဇန္နာကအဲဇန္နာကဘာမှသိမထူးပါဘူးလို့ပြောကြတယ်ဟုတ်တာလိန်နာဆိုတော့၅ခုဟုတ်ကဲ့အဂရိ၄ပါးဟော၅ပါးဟောကိုကဒါလေးပဲနော်လောဘအဂတိတရားကိုအဂတိတရားဆိုတာသူလောဘကြီးပြီးစကားလားသူလောဘကြီးတဲ့အတိုင်းဖြစ်အောင်လုပ်တာပေါ့ဒါပဲအဂတိတရားပေါ့သူဒေါသခံပြီးစကားလားဒေါသတဲ့အတိုင်းဖြစ်အောင်လုပ်တာလေအဂတိတရားပဲပေါ့တော့တော်ပါဗျာအဲ့ဒီအဂတိတရား၄ပါးတဲ့ခုနတရား၄ပါးပေါ့နော်ဟုတ်ပါအဲခုနတရား၄ပါးပြီးနောက်ထပ်အပူတရားလေးရတော့ခုနတော့ဟာလို့ပေါ့နော်သူ့အနေနဲ့အဲဒါပါတယ်လို့တကယ်ဝမတိသေးကြဟောနော်လောက်တာပေါ့ဗျအဲ့ဒါမျိုးဆိုလို့ရှိရင်တကယ်တော့ဘုရားရဲ့တရားရတဲ့သူကဘာတွေထိရတော့လဲဒီကိုဘာရတာလဲဟုတ်ပါဘူးနော်ဒီကိုဘာရတာလဲဆိုဒီကိုဘာတော့ဘသူမှတော့မအေးလည်းမထအလေးလည်းမမူဘူးဗျာနော်ဖြစ်နေကြတယ်လို့ပြောကြတယ်နော်အဲ့လိုဆိုတော့အာလို့တကယ်တိုက်ကြတော့လို့တို့အခုတရားရကြတာဟာမကက်ဘူးလို့နော်တို့ကနေပြီးတော့ပင်းကျင်းရဖို့ဆိုရှောင်းလိုက်တာဘာခက်တယ်လဲတော့တမန်ဥပ္ပါဒုအာဥညုံဝေကြီးဘာဖြစ်ပါလဲခါလဲဟောဘာဖြစ်ဖြစ်လဲလေကောအဲလေကောကြီးဖြစ်တယ်တကယ်လို့အဲ့ဒါကြီးဖြစ်တာဘယ်ပဲရှားတယ်ဘူးဆိုလို့ရှိရင်တော့ခဲလက်တာကင်စာကြီးဖြစ်ပြီးခါလားတမန်ဆက်ဆိုပြီးတော့အဲ့ဒါကြီးကိုဖောက်ပြရတော့ပါနော်တမန်ဖြတ်ပြရတော့ပါတမန်ဟောအဲ့လိုဆိုတော့လေဒါအဆုံးထိတော့ပြစ်ထားလို့ဒါမှကိုသူကမှသူ့ဘာမှကုသဘူးလို့ဆိုလို့ရှိကြတော့တရားခုလိုကြည်ကြီးစုံလို့လည်းမရတော့ဘူးဖြစ်ပေါ်တော့တမန်ဘယ်တော့ဆိုတော့လည်းလူသားလည်းကြည်ကြီးမစုံပဲနဲ့လည်းနေလို့မရတာဆိုတော့ဘယ်ကနေဖောက်ပြီးဆိုတော့ဒုက္ခတွေလည်းရောက်ဟုတ်လို့နော်စိတ်ဓာတ်တွေလည်းညင်းနေဆိုတော့နေသွားမှာပဲဗျာတော့တမန်အဲ့တော့ဆိုလိုတာကတော့ဖြင့်တကယ်ပဲဒါသူကတော့ပါတာကိုသိတယ်ဆိုတော့မားသိတာပါဖြင့်ပဲခွာဆိုရတော့အဲ့လိုမျိုးလိုပဲဆိုတာဘာခက်တာလဲနော်ဟုတ်ကဲ့ပါလူအနေနဲ့ငယ်ဦးသီးစားတယ်ငယ်သီးလေးကြိုက်တာဆိုရင်ကောင်းတာပေါ့နော်အာစတဲ့ကွာစတဲ့ဟာကြီးကတော့မစားတတ်တော့ဘူးလေဘာဖြစ်တယ်ဆိုတော့ရှောင်းလိုက်လို့ရှင်လည်းမစားတော့ဘူးဖြစ်တော့ပေါ့လားကျုပ်ဆိုရင်ငယ်ဦးသီးကြိုက်ပါအခုဆိုငယ်ဦးသီးကစားလို့ကိုမရတော့ဘူးဗျာနော်ရှောင်းရင်လည်းလွတ်သွားတာပဲလို့တလို့ဆိုလိုတာပါနော်အဲ့တော့ဘာဖြစ်ဖြစ်ဘောအကောင်ဘလောင်တိုင်းဟာသူ့အတည်းပြုရသူဆိုမုန်းတာပဲတော်လဲအကောင်ဘလောင်တိုင်းဟာသူ့ကိုပြုစုပဲသူဆိုရင်သူချစ်တာပဲတော့ဟဲ့လူချင်းလူဘာကြိုးတော့ချစ်တာလို့မအောင်မိတယ်နော်လူချင်းလူဘာလည်းမုန်းတာလို့မအောင်မိတယ်တကယ်တော့လူချင်းလူချစ်တာလည်းပဲလူချစ်အောင်တော့ပဲလူအပ်နေပြီးတော့ပြုစုတာဟုတ်ရနော်အဲ့လိုဆိုတော့လေအဲ့ဒီလူကလည်းကိုယ်ချစ်တော်တာပေါ့နော်အဲ့အဲ့ဒီလိုပဲတခါလဲခွေးတဲ့လူလည်းချစ်လို့ရတာပဲကြောင်တဲ့လူလည်းချစ်လို့ရတာပဲဟုတ်တော့ကြောင်တဲ့ခွေးလည်းချစ်လို့ရတာပဲငှက်တဲ့ငှက်တွေနဲ့ကြောင်တဲ့လည်းချစ်လို့ရတာအကုန်လုံးတော့ပေါင်းလို့ရတာဟာကြီးတယ်နော်ဟုတ်လို့တကယ်ကြတော့ပေါင်းနိကကိုမသိကြလို့ပဲပေါ့နော်အဲလိုမျိုးလို့ဆိုတဲ့အခါကျတော့ဒီသက်ရှိတွေကတော့ဘာဖြစ်ဖြစ်အတူတူပဲပေါ့နော်သူ့ဆန်းကျင်တဲ့ဆိုရင်တော့သူကလည်းကိုယ်ဆန်းကျင်ပါပဲသူ့ကိုကနေပြီးလိုက်လျောတယ်ဆိုတော့သူကလည်းကိုယ်လိုက်လျောမှာပဲခေါ်လာတော့ဘယ်ချစ်ခင်ကြပါပဲအဲ့တော့ဩလူဟာအဲ့လိုမျိုးလို့ပစံကျင်တဲ့တာတို့ဆိုတာဟာတွေကိုသိပြီးသားလားဩအဲ့ဒီပစံကျင်တဲ့တာကိုမသိလို့ကိုယ်ကနေစမ်းကျင်လူတဲ့ကိုယ်နဲ့ကင်းကွာတော့မှာမဟုတ်လားဟုတ်ပါဘူးအဲ့ဒါကိုသိပြီးသားလားဘယ်လိုပဲတခါပဲပစံကျင်အောင်စမ်းကျင်အောင်မနေဘူးလို့ဆိုလို့ချင်တာဒီလိုရနေချမ်းပါပဲပေါ့လားဒါလေးကိုဘာဖြစ်လို့တော့ကြည်ဒါခက်ခဲနေရတာလဲပေါ့ဗျာနော်ဘုရားတရားခက်တာကွာခက်တာကွာလဲ
ဟုတ်တော့ဟုတ်ပါအဖေလည်းပဲခက်လိုက်တာခက်လိုက်တာ6နှစ်ကြီးတောင်ကြောင်ကြောင်ကြာကျင်းလို့ရတာလည်းမဟုတ်ဘူးတော်ဟုတ်ဟုတ်ရရတာကြောင်ဟောသူ့အသိသူရတဲ့သူရတာတော့ဗောနော်တင်ပါကဲအဲ့လိုမျိုးလို့ဆိုတော့အာတရားဟာအဲဖရားရဲ့တရားမခက်ဘူးဟာတော့မခက်တာဖြစ်တဲ့အတွက်တို့ဖရားတရားကိုဒုလူတွေစီကိုပေးတာပါတူလူရမျက်စီလည်းပြီးဟိုလုံးလုံးဒီလိုလုံးလုံးတယ်လို့ခက်တာပေါ့နော်။တမ။အဲ့လိုမဟုတ်ဘူးခက်ဖို့ပါနော်။တမ။ခုလည်းအဲ့ဒီတိုင်ပဲလို့တို့အခုသိနေတာဟာကိုမခက်တာကိုတို့အတိပြောပြဖို့လိုလာတယ်လေ။ပြောပြဒီလောကလိုဖြစ်လာပါလို့အခုဒီလောကလိုဖရားတရားဘယ်သူမှသိဘူးလို့နော်။တမ။ဘယ်စီပွဲဖြစ်ဘယ်လိုပါဖရားတရားနဲ့ကငြိမ်းလို့မရဘူးဟုတ်နော်။တမ။ဒီလိုပါဖြစ်စီပွဲဖြစ်ဖရားတရားနဲ့ငြိမ်းလို့မရဘူး။အဲ့ဆိုဖရားတရားလူတယောက်ချင်းစီကိုကြည့်ကြရအောင်လားတေဥဒိုက်ကြီးရတခါလဲဟိုပြူသွားတရားပြတ်သွားဆက်ပြီးမဖြစ်အောင်တဆဲအုတ်တခဲတဲ့ကောင်းတယ်ဆေးမပြတ်ဘူးတလားဟုတ်လားအုတ်တခဲတဲ့မကောင်းကောင်းမလုံးနိုင်ဘူးအုတ်ခဲတဲ့ခါအပွားတွေအပွားတွေလည်းပါတယ်ဆေးရတော့တေဥဒိုက်ကြီးလည်းပဲဘလောက်ပဲတခါပြိလိုက်ပြင်းနဲ့လှုပ်ထားတာသူပြတ်ပါပဲဗျာနော်ဟောကျုပ်ရှိရဖရားတွေတော့ပါပဲโอเคดิสิถ้าบ่มุดได้บ่ได้อ่ะบ่เนาะแต่อย่างคือพระเนี่ยบ่ง้องน่ะเนาะเอ้อหลูบ่เปียหลูเตี่ยวใต้กูก้องบ่ลงได้เหรอเนาะโหดาหลูอสุจักมาတော့เพียงยีนย่อลงผู้สาวเลวูหลูต้องบอกมาเปียเนาะเออไอ้หลูอ่ะเปียเนาะไอ้เหรอตู้เนี่ยพระเตี่ยหลูเตี่ยวใต้สิบาไอ้อดีตเตี่ยยาออกด้วยไปด่าเลยเสียกระจายตามขัดแต่อย่าเว้ยเนาะအဲ့ဘယ်ကြည့်နေကြတာလဲ။အဲပြောရရင်ရှည်လွန်းလာပါတယ်နော်။ဒီမှာတွေ့ကြပါတော့ဆိုနော်။အဲ့တော့မလဲကောင်းနေပြီ။အေးအဲတို့တကယ်ကိုလူလောကကြီးမှာပြည်လဲနေအောင်ကိုကိုယ်စီမှာငါရကိုရပြီ။အဲ့လိုကိုပြောနေအောင်ပေါ့ဗျာနော်။ဒီမှာဗျာ။ရကိုရပြီလို့ဆိုပြီးတော့တော့ကြကြတော့ကိုလူတွေကခင်တော့ဒီလိုနေရခင်တော့ကြတော့ကြိုက်ဘူးပေါ့ဗျာနော်။ဟိုရကူဥကြောရေးစေသူရတာနဲ့ဆိုတာပြောတာပေါ့လားဥကြောရေးလေဒီမှာဗျာသူရတာဆိုတာပြောတဲ့ကကြောက်ဟောဥရောစီပါတဲ့ကကြာရတာကြီးလာပြီပြောလို့ဆိုတော့ဥရောကဒီဒီရောလိုက်တာတော့ပေါ့နော်ဒီမှာအဲ့တော့အော်လို့သူကလည်းသူ့ကိုသူရတာလို့လည်းထဲသူမိမနဲ့လည်းရဖြစ်ဟောသူ့လို့သူအားရနေလည်းရဖြစ်ဟုတ်တော့နော်ကဲပဲလုံးလေရတာဆိုတော့နော်ဒီမှာအဲ့ဒါသူဘိမလုတ်တဲ့သူကအဲအဲ့လိုဆိုတော့တတိယတော့ဒီလိုလုတ်တော့ပါပဲဆိုတော့အဲဘယ်ငါလုတ်တဲ့ဘိုက်ဆာကိုပဲလာပြီးပြောပနေနေပေါ့နော်ဘယ်လုတ်တာပေါ့ဘောမင်းအမေလုတ်တာလို့လာပေါ့အမေပဲပဲဆက်ရှာတာလို့လာတယ်တတိယတော့ပဲဆက်ရှာတတ်တာပေါ့တဲ့သူရဲ့ဒီမိမကနော်အော်ရှာတော့ပြီမြေခွဲတော့လောက်ရောက်ပြီကားတည်းဝယ်လိုက်ပြီးတော့ဒီမှာရှားပြီးတော့ဆက်လာနေပါလေကြောင်းကြောင်းနေပါလေလိုက်ပို့ပေးလိုက်ပါဘူးလေဒါစီဒီတော့ဖြတ်ပါဘူးလေအဲ့လိုလှုပ်ချင်လာပြီပေါ့လားအဲနောက်ဆုံးကြတော့ပြောကြပြောတဲ့ခါကျပြောကြအေးခွာငါပါတာအတွက်လည်းခွင့်လွှတ်ပါတယ်ပြောတယ်လေဗျာအဲဒါလည်းနောက်ကိုပဲမပါတော့ပါဘူးတော့ပေါ့နော်သူလည်းဘိမ့်ပါလေနောက်ထပ်ကလည်းကြိုက်တာတည်းတူတယ်ဗျာအဲကြိုက်တာလည်းအဲ့ကြိုက်တဲ့ဘိမ့်ပါလည်းပြီးစားတယ်တူတယ်ခါတယ်အဲရှိလာတယ်အကုန်လုံးညိုညင်းတယ်ဘောတော့ဟိုလူတဲ့ညိုညင်းတယ်လေကဲကိုယ်ကရမ်းတာဖြစ်ပြီဆိုဘာလို့ညိုညင်းရတာလဲကြည့်ရတော့ကဲမလေးစကားရဟိုရောက်ဒီရောက်ရောက်ကိုတော်ရပါတော့ဆိုတော့ပြန်ပါဗျာဒီကလည်းစကားလည်းပြောရလို့မရှိတာလည်းမရှိဘူးရတော့ရှိမှလည်းစကားလည်းဆိုတာရတော့ဟုတ်ကဲ့ဘုံဘုံနဲ့ဘုံဘုံနဲ့တူတာဟုတ်ကဲ့ဒီစကားပိုင်းကနည်းနည်းလေးနည်းသူတို့ပြောပြကြပါသူဘယ်သူမှမပြောအရှင်ကြီးတွေပြောတာဟုတ်ပြောသေးတယ်အဲ့ဒါကြီးတွေဆိုတရားထဲမလုပ်တဲ့ဘောဒါရှိတာဘုမားလည်းပွဲရှိတာမကြိုက်ဘူးလေအမွေလည်းရှိတော့လည်းဘယ်သူမှထိတ်လို့မရဘူးရဲ့ပြောခိုင်းလိုက်ပြောစကားတွေကသူကပြောလဲပြောတတ်လားတဲ့ဒါပြောချင်တယ်တော့ကောက်တာအဲ့ဒီစရာလေထိတ်နေရတာအရင်ကတော့တိုးနေရတယ်ခုနောက်ကနေဆွဲခုကဘာပြောမှမသိဘူးရင်ကဘာပြောမှမသိဘူးခုကပြောမှလည်းစိတ်ထိရှုပ်နေစအခုကကြာပြောလိုက်ကြတာအဲ့လိုပါပဲဒါလည်းထုံးစံပဲ delay ပဲအဲ့ဟောလို့ဆိုတော့ကျွတ်တူလူရှိလူရှိပါစကားပြောပါစေ
ဟုတ်ပါတော့ကိုစဉ်းစားလိုက်တော့ပြောစရာတကားရဝေးတယ်ရှိရလူကြီးလူကြီးရောက်ပြီဆိုဘယ်အတိစာပြောရမလဲပြောလို့ရအောင်ပြောရအောင်ကြာတော့ဗျာကြာအဲ့တပီလို့ဆိုကြံခဲ့တာပဲပါတယ်ပါတယ်ပါတာဘာအဲ့ဒီဘုံဘုံတို့ပြောလဲလေးချင်းမရှိခဲ့တော့ဘူးတပီရှိခဲ့တာမရှိတော့ဘာတဖို့ကွာတက်ပြန်ပါအဲ့လိုဖြစ်လာတော့တော့အဲ့တော့ဘာဖြစ်တယ်လေတို့အဲ့လိုကိုပြောနိုင်တဲ့အဖြစ်ရောက်ရောက်ကြရလိမ့်မယ်လားဟုတ်ကဲ့ဟုတ်ပါဘူးအဲ့လိုရောက်ကြပါတို့လူတွေတို့နဲ့ဆက်တဲ့လူတွေရင်ကြည်သွားကြလိမ့်မယ်ဟုတ်ပါအဲ့လိုရင်ကြည်ရတယ်ပဲတို့နဲ့ဆက်တဲ့လူကလည်းတို့နဲ့ဆက်တဲ့လူကလည်းရှိလာပါဘောလားဟုတ်ပါဘူးအဲ့လိုရင်ကြည်ပြီပါကိုလိုလည်းခံယူကြည့်တယ်ဘာလို့လဲဆိုတော့တို့တရားကမဆက်ပြည့်ရတဲ့တရားလေဟုတ်ကဲ့စကားမှမတတ်ပဲနဲ့ဟုတ်ကဲ့အဲ့ဒီလိုတရားစကားပြောရတဲ့တရားလေဟုတ်ကဲ့အဲ့ဒီဟာကွာပြီးတော့တို့အရင်ချင်းကတော့အပြောကတော့ထိတ်တဲ့ပြောလဲလို့ဆိုရင်သူကသူဘာကြီးတက်ခဲ့တက်ခဲ့လှုပ်ကမလှုပ်နိုင်ဘူးလှုပ်တယ်ဘူးလှုပ်တယ်ဘူးခါပြောကြည့်နေရလားညာလားတကယ်တော့အဲ့ဒါသိပ်ပန်တဲ့အရာပဲညာတကယ်တော့လည်းပဲလူရဲ့ပင်မပင်မတိရလေးတခုပါတာပဲပင်မတိရလေးတခုကိုကိုကိုတိရလေးကိုကိုကောင်းစားဖို့ရတဲ့ကိုတိရလေးမှန်ပါဘူးအကူကိုကောင်းစားဖို့အတွက်တိရတယ်အကုန်လုံးလှုပ်တင်ရတဲ့ဟာကိုကိုကောင်းစားဖို့အတွက်ပဲလှုပ်တယ်မှန်ပါဘူးအဲ့လိုရင်းလိုရင်းလိုရင်းကနေပါပဲကိုကူဆိုတာဟုတ်ပါဘူးလို့ဆိုတာမရှိတဲ့အဖြစ်စီကိုရောက်ပါမယ်စီပြပန်းစီရောက်ပါရောရောက်ပါစကားတိတ်သွားတာဗျာတိတ်ပြောစရာစကားမရှိတော့ဘူးဗျာတော့အဲ့တော့ကိုကူခေါင်းစားဖို့ရံတိတဲ့အတိအလည်းပြန်မပါတယ်အဲ့လိုဝင်ကိုကူဆိုတာကွာဟုတ်ပါဟုတ်ပါဘူးလို့ဆိုတဲ့အတိအလည်းမှန်ပါဒါဒုတိယကြိမ်အမားကိုပြင်လိုက်လို့ဘုံလို့ပါသွားတယ်မှန်ပါဟောအဲ့လိုဆိုရင်ဘယ်မှာဘာလို့မဟာလို့မရတော့ကြံဟဲ့လူပြတာပါနော်ကိုလိုဘောပဲနဲ့ဟာကိုကိုတင်လည်းမပြီးဘူးဟာကိုကိုမဟုတ်တာနဲ့လည်းမပြီးဘူးဟာသူတက်ကိုနဲ့ဆက်ဆံရတာကတို့မှားတာတို့ပန်းအောင်တော့စင်လူတက်ကိုနဲ့ဆက်ဆံရတာကနေပြီးတော့မှန်ရပါအဲ့လိုဆိုတော့တို့တက်ကိုနဲ့ဟုတ်ပါနာကိုတို့ကပို့ပြီးတော့ပြောကြတော့ဘောမဟုတ်ပါနာစင်တို့ကနေပြီးတော့ပြန်ပြန်ပြီးပြကြတော့မှာဘောဒါဆွေးနွေးတာပဲမဟုတ်လားအဲ့ဒါမဟုတ်ရင်တော့ဘယ်လိုမှအဲ့ဒါမဖြစ်တာဘူးလေ။ဒါတယောက်နဲ့တယောက်ပြေးလေတယ်ဆိုတာမဖြစ်တာဘူးလေ။အဲ့ဒါကြီးကဒီဘဟုပြုတာ၃ချက်တော့တွေ့တယ်။ဟုတ်ကဲ့။ပရမတစ်ချက်ကကိုယ့်ကိုယ်ကိုဘဟုပြုလိုက်တာ။ဟုတ်တယ်။ဒုတိယတစ်ချက်ကသူ့ကိုယ်ကိုဘဟုပြုလိုက်တာ။ဟုတ်တယ်။နောက်တတိယတစ်ချက်ကျတော့ဒီလောကကိုဘဟုပြုတာ။ဟုတ်တယ်။ဒီလိုအရိယသစ္စာလောကကိုဘဟုပြုလိုက်တာ။ဟုတ်တယ်။လူချင်းချင်းရဲ့ဆက်ဆံရေးကိုဝင်နေတာ။ဟုတ်တယ်။တကယ်တော့လူချင်းချင်းရဲ့ဆက်ဆံရေးဆိုတာတော့တကယ်လေးထင်ရှားတာပေါ့သူမဟုတ်သူနားမထောင်ကျင်တာကိုပြောကြည့်ပါလားမှန်ပါသူတက်ကိုညာလူဖြစ်သွားတာပဲเนาะဖြစ်ကြပါပဲမှန်ပါအဲအဲ့လိုဖြစ်တာဆိုရင်အဲ့လိုဖြစ်ပြီးဆိုကြတဲ့ကမငြိမ်းချမ်းတော့တာအရာတော့ဖြစ်ခါတန်းနဲ့ရောက်လာတော့တာပဲဟုတ်ပါဟုတ်ပါအဲအဲ့လိုဖြစ်တဲ့အတွက်ဟာတို့ကလူချင်းလူချက်ဆံရေးအကြောင်းပြောပါပါဟာပေါ့မှန်ပါအဲ့ဒါလည်းရွာတွေတဲ့ကလူတွေကိုကြည့်ကြည့်ကိုယ်ကလူနဲ့ကိုယ်ပဲပြောတတ်တာတော့တခြားအိမ်ကလူနဲ့တောင်သိမ့်မပြောတာပါတော့တခြားအိမ်ကလူနဲ့ပြောတဲ့လူတယောက်တလေရှိတယ်ဆိုတော့တခြားအိမ်ကလူနဲ့လည်းပြောတယ်တခြားရွာကလူနဲ့ဆိုပြောတတ်ပြန်တော့ဟောဖြစ်တော့ပြန်မှာပေါ့နော်တကယ်တမ်းကတော့ဘာရွာတွေမှလည်းရွေးနေတယ်ဘာနယ်တွေမှလည်းရွေးနေတယ်ဘာလူမျိုးတွေမှလည်းရွေးနေတယ်ဟုတ်တယ်လားနော်တကယ်သူနဲ့ကိုနဲ့ရဖြစ်ရမယ်ပြောဆိုရမယ်အမှန်တရားပြုလို့ရမယ်အမှန်တရားဆိုတာလည်းတော့ရှိတာပဲမဟုတ်လားရှိတယ်အဲသူအယုတ်ခံရမှာဆိုရင်မခံနိုင်ဘူးကိုရုပ်ခံမှာဆိုလည်းမခံနိုင်ဘူးခံနိုင်တယ်အဲ့လိုဆိုရင်အဲ့လိုမျိုးတော့ဖြစ်ရင်မပြောကြမပြုကြနေရဖို့လိုတာပေါ့တော့ဒါလေးပဲကျွတ်တော့နေကြည့်ပြီးဆိုလားဒီเจ้าရာပဲဒါပြောရမှာပဲပေါ့နော်ဟုတ်ပါဟုတ်ပါအဲကလေးသူမဟုတ်တာလို့လဲဆိုတာသူမဟုတ်တာလို့သူမဟုတ်တာသိမှာမသိတာကြီးသူလို့ရှင်တာပဲသူသိတာလေအဲမဟုတ်တာမသိတဲ့ခါကျတော့လဲတားပြီဆိုရင်လည်းပဲဟာငါ့ကိုတားလိုက်တာဟာတဲ့ပြောမှာပဲမဟုတ်လားကဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဒါပဲလုံမယ်ကတော့အဲ့ဒါဆိုလို့ရတော့ဒါရှင်းရတော့မှာပေါ့နော်အဘကြောင့်တလို့ပြောရတာဖြစ်ပါတယ်လို့ဆိုရမျိုးပေါ့နော်ဆိုတော့တော့သူ့အမေကြီးကိုသူပြသွားတယ်အဲ့သူ့အမေရဲ့အဲမိဘမြစ်မလေးပေါ့နော်အဲမြစ်မလေးဟိုဒါဝရင်းဖြစ်တယ်ပေါ့နော်အဲသူ့မြစ်မလေးဘက်ကနေပြီးတော့လူတယောက်ကနေခါတယ်ပါပါပြီးပြောတယ်တော့ဟာငါမြမကတခါလေရှင်ပြီးတခါလာငါ့ကိုမကောင်းဘူးလို့လည်းတော့ပြောနေကြပြီပဲနော်အပြီးပြောတယ်လို့လည်းထင်တော့တာမဟုတ်လားမဟုတ်ပါဘူးအဲအဲ့လိုမျိုးလို့ဆိုလိုက်ခါကျဟာမကြတော့ဘူးလို့ပြောကြတယ်ပေါ့နော်တကယ်တော့စကား
အကုန်လုံးတစ်ခုပြောတာလည်းပြောတာတိုင်းဒီလိုတစ်ခုပြုတ်ဘူးတာလည်းပြုတ်ဘူးတာတိုင်းပြုတ်ဘူးတာတိုင်းပြည့်ပြည့်ပြည့်တဲ့အတ္ထာကိုလည်းဘာလိုဘလိုချိုးတဲ့ချိုးရလို့ပဲချိုးတာလည်းချိုးတာလည်းဟာတကယ်ရှိတာပဲမဟုတ်လားရှိပါဘူးတကယ်တော့သူ့ကိုကွာတယ်တော့ဟောနင့်တာသွားစီတယ်ဆိုဘယ်ခံနေမှာတော့ကိုယ်နင့်တာသွားစီတယ်ဆိုလည်းကိုယ်တော့ခံနေအဲ့လိုခံနေတဲ့အခါပြန်ပြီးတော့ရံလို့လို့လည်းမဖြစ်တာဆိုတော့ဟောပြန်ပြောပြတော့ဒါဒီလိုဒီလိုဖြစ်တဲ့အတွက်ဟာအဲကျိုးတင်တယ်ပေါ့ဒါရလက်ခံနေပါဘူးလို့ဆိုတာမျိုးပေါ့ဗျာဟုတ်ပါဟုတ်ပါကဲအဲဒါနေသိရှိတော့ဤတော့တော့ကြတော့လေဟုတ်ပြီဝါဇူလောက်ဒီဝါကြရတော့အဲ့ဒီဒါလေးပြောကြတော့လေဟုတ်ပါဟုတ်ပါလေအချို့တို့မျိုးပေါ့တော့ဟုတ်ပြီလည်းပြန်ကြအောင်ပါဆိုတော့တော့ဟုတ်ပါတင်ကြပြရကြလားဟုတ်ပြန်မယ်လူထက်ပြန်မယ်လူတဲ့ဟုတ်လားခက်ပြန်လားတူရဲ့ဒီမှာရ